ဒီဘောမဟာဒေဝီဟောင်းတူဖြစ်တဲ့ဩစတြေးလျနိုင်ငံသူအင်အေဗာဟတ်ခေါ်စတုစန်ဒီဟာဖေဖော်ဝါရီလ6ရက်နေ့မှာအမေရိကန်နိုင်ငံမှာကွယ်လွန်သွားခဲ့တယ်လို့သိရပါတယ်။သူမဟာအမေရိကန်နိုင်ငံကိုလိုရာဒိုအမျိုးသမီးကောလိပ်မှာပညာရှိပုနေစဉ်အတွင်းဒီဘောဆော်ဝါစัจကြဆိုင်နဲ့တွေ့ဆုံချက်ကြွမ်းဝင်ခဲ့ပြီး1995မှာအမေရိကန်မှာပဲနှစ်ဦးလက်ထပ်ခဲ့တာဖြစ်ပါတယ်။ အင်အောင်ကြာပြီးနောက်တီဘောဆော်ဝါစัจကြဆိုင်နဲ့တူရှမ်ပြည်နယ်တီဘောမျိုးကိုလိုက်ပါလာကတီဘောဆော်ဝါစัจကြဆိုင်နဲ့တူရှမ်ပြည်နယ်တီဘောမျိုးကိုလိုက်ပါလာကတီဘောဒေသအပါအဝင်ရှမ်ပြည်ဖွံ့ဖြိုးတိုးတက်ရေးတွေကိုခင်မုန်းဖြစ်သူနဲ့အတူတကွာကြိုးပမ်းခဲ့သူဖြစ်ပါတယ်။စัจကြဆိုင်နဲ့စတုစန်ဒီတို့ဟာမာရီယာနဲ့ကင်နီအမိရှိတဲ့တမိနှစ်ဦးကိုထွန်းကားခဲ့ပါတယ်။တရံခွေရ63ခုန
်အမေရိကန်ကိုပြောင်းရွှေ့ခဲ့ပါတယ်။အမေရိကန်နိုင်ငံမှာကိုလွန်ဂျင်းအထူးအခြေချနေထိုင်ခဲ့ကကျောင်းဆရာအတိမတ်ပြုလက်မှတ်ရယူနိုင်ခဲ့ပြီးနောက်ဘိုရတ်ဂျူနီယာအထက်တန်းကျောင်းနဲ့ဖဲဘျူအထက်တန်းကျောင်းတွေမှာဂျာမန်ဘာသာသင်ဆရာမအဖြစ်ဝင်ရောက်လှုပ်ကန်ခဲ့တယ်လို့သိရပါတယ်။သူမဟာ1968ခုနှစ်မှာဘောရာမျိုးသားတက်စ်နဲ့ဒုတိယအိမ်တော်ထွေထောင်ခဲ့ပြီးအသက်65နှစ်အရွယ်1993ခုနှစ်မှာအငြိမ်းစားယူခဲ့တယ်လို့သိရပါတယ်။ဒီဘောမဟာဒေဝီဆက်သူစန်ဒီဟာမြန်မာဒုက္ခသည်တွေကိုကူညီပေးဖို့ဘာမာလိုက်ဖ်လိုင်းအဖွဲ့ကိုဒုတိယခင်မွန်းဖြစ်သူတက်စ်နဲ့1995ခုနှစ်မှာဖွဲ့စည်းတည်ထောင်ခဲ့ပြီးကုလသမဂ္ဂကဘီအက်တဲ့ United Nation Association International Human Rights စုကို2000ပြည့်နှစ်မှာရရှိခဲ့ပါတယ်။ဒီဘောမဟာဒေဝီဆက်သူစန်ဒီဟာသူမရဲ့မဟာဒေဝီနောက်ဆုံးရက်တွေကို Toilets Over Burma My Life as a Sham Princess အမည်နဲ့1994ခုနှစ်မှာရေးသားထုတ်ဝေခဲ့ပြီးထိုဇလန်းကို The Last Mahadevi အမည်ရှိတဲ့မှတ်တမ်းရွှေ့ရှင်ကားအဖြစ်2000ပြည့်နှစ်မှာရယူခဲ့တယ်လို့သိရပါတယ်။